မင်္ဂလာပါခုတစ်ခါသင်ခန်းစာတော့ linear combination ဖြစ်ပါတယ်အဲ့တော့ linear combination ကိုရှိမှာတော့ကျွန်တော်တို့သဘောတရားလေးကြည့်ခဲ့ဒီတစ်ခါသင်ချလို့ equation လေးနဲ့အပြန်ရေးကြည့်အောင်linear combination ဆိုတာဘာလဲ linear combination ဆိုတာကကျွန်တော် variable တွေကိုscalar multiplication လုပ်ပြီးတော့ပေါင်းထားတာပေါ့ဥပမာဖြစ်ပြောရမယ်ဆို linear combination က v ဆိုပါစို့ဗျာv ဆိုရင် a1x plus a2y plus a3z ဆိုတော့ဒါ linear combination ပါပဲเนาะlinear combination အဲ့တော့ကျွန်တော် vector တွေကိုလည်းအဲ့လို scalar multiplication လုပ်ပြီးတော့ကျွန်တော်တို့ linear combination လုပ်ပြီးလို့ရပါတယ်အဲ့တော့ factor တွေကိုကြတော့ဘယ်လိုလုပ်မလဲ vector တွေကိုလည်းအဲ့လိုပါပဲရှေ့ကကျွန်တော်တို့ equation တော့ကြောင်မရေးတော့ပဲね x1 ဆိုเนาะx1 ဒါ x factor ဒါ y factor ဒါက z factor ပေါ့เนาะဒါ factor တွေကို scalar multiplication လုပ်ပြီးပေါင်းထားတဲ့ကောင် linear combination လို့ခေါ်တာပေါ့ရှေ့သင်ခန်းစာမှာတော့ကျွန်တော်တို့က linear combination ကိုကျွန်တော်လေ့လာ factor v နဲ့ factor w ကို linear combination လုပ်ပြတာရှိတယ် YouTube video မှာအဲ့ကောင်ဘာလဲဆိုတော့ scalar a ရယ်ပြီးတော့ factor v နဲ့ပြီးရင် scalar b ပေါ့နော် scalar b နဲ့ factor w ဆိုတော့ဒါလည်း linear combination ပါဟုတ်ပြီအဲ့တော့ linear combination လောက်တာကိုကျွန်တော် summation sign လေးနဲ့လည်းရေးလို့ရပါတယ် summation sign နဲ့ရေးမယ်ဆိုရင်ဘယ်လိုရေးလို့ရလဲဆိုတော့ summation of I equal to 1ကနေပြီးတော့ nt ပေါ့နော်ပြီးလို့ရှိရင် ai factor vi ပေါ့နော်အဲ့တော့ factor တွေလည်းတစ်ခုပြီးတစ်ခုပြောင်းနေမယ် scalar တွေလည်းတစ်ခုပြီးတစ်ခုပြောင်းနေမယ် n number ရှိတဲ့ဒီเนาะဒါ summation sign လေးနဲ့ရေးပြတာပါဟုတ်ပြီအဲ့တော့တော့ span ဆိုတာပါလေအဲ့တော့ span ဆိုတာကဥမာ factor v နဲ့ w ကိစ္စမှာဆိုရင်အဲ့ factor တွေရဲ့နော် linear combination လုပ်လို့ရတဲ့အစုဖြစ်ပါတယ်เนาะအဲ့တော့ linear combination လုပ်လို့ရတဲ့အစုဆိုတာကတခုတည်းတော့မဟုတ်ဘူးဗျအများကြီးရှိတယ်ဒါကြောင့် point 9ကိုတော့ဖော်ပြနိုင်တယ်လို့ကျွန်တော်တို့ပြောခဲ့တယ်လေရှေ့ဗီဒီယိုမှာဟုတ်ပြီအဲ့တော့ကျွန်တော်ရေးကြည့်အောင်အဲ့ဒါကိုစာနဲ့ဘယ်လိုရေးမလဲဆိုတော့ပုတ်စာတွေမှာဆိုလို့ရှိရင်ဥပမာ vector v1 v2 ကနေ vn ထိ vector တွေက1 real number dimension နဲ့မှာရှိမယ်ဆိုရင်ဘယ်လိုရေးလဲဆိုတော့ v1 v2 dot vn ပေါ့နော်ဒီကောင်တွေကဖယ်ထဲမှာရှိမလဲဆိုတော့ compose of real number ပေါ့နော် one dimension နဲ့မှာရှိတယ်เนาะအဲ့တော့ဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်တွေကိုဒီ v1 v2 vn ထိကိုကျွန်တော်တို့ကသူ့ကို span ကိုရှာကြည့်မယ်ဆိုသူ့ရဲ့ span ကိုဘယ်လိုရေးလဲဆိုတော့ set of all possible linear combination ဆိုတော့ခါကြတော့เนาะအဲ့တော့သူ့ကိုသင်ချလို့ရေးမယ်ဆိုရင်တော့SP လို့ရေးပါတယ်เนาะအဲ linear span လို့လည်းခေါ်တယ်တခါလေး span လို့လည်းခေါ်တယ်เนาะ span လို့ပဲမှတ်ထားလိုက်ပါအဲ့တော့ v1 v2 vn ပေါ့เนาะဒါ span ကိုရေးတဲ့ပုံစံပါเนาะအစုเนาะ set of လို့ပြောကြရအားလုံးအစုပေါ့เนาะဖြစ်နိုင်တဲ့ linear combination เนาะ linear combination အားလုံးကိုအဲ့ရဲ့ set ကို span လို့ခေါ်တာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ factor လေးနဲ့ကျွန်တော်လေ့လာကြည့်အောင်ပါเนาะအဲ့တော့ factor လေးနဲ့လေ့လာကြည့်မယ်ဆိုလို့ရှိရင်ဥပမာ factor 3ခုရှိတယ်ဆိုပါစို့ v1 ရယ် v2 ရယ် v3 ရယ်เนาะအဲ့ကောင်ကိုသူ့ရဲ့ကျွန်တော်တို့ linear combination ကိုကျွန်တော်ရေးကြည့်အောင်အဲ့တော့ factor v1 ကv1 equal to 100 comma v2 equal to 010 comma v3 equal to 001ဒီကောင်လေးက belong to R3 เนาะ belong to R3 ဆိုတော့3ရဲ့3 dimension နဲ့เนาะ element တွေပါတဲ့ factor တစ်ခုဖြစ်တာပေါ့เนาะအဲ့တော့ဒီကောင်လေး combination လုပ်လိုက်လို့ရှိရင်တေးကြတယ် factor တစ်ခုရလာလိမ့်မယ်เนาะ factor တစ်ခုရလာမယ် point to point ရလာမယ်လေကျွန်တော်ရှေ့ရပုံမှန်ကြည့်ခဲ့တယ်အဲ့တော့ဒီကောင်လေး combination လုပ်လိုက်တဲ့လို့ရလာတဲ့ကောင်က factor v လို့ပဲထားပါတော့เนาะ factor v ရလာfactor v ရလာတယ် linear combination လုပ်ခြင်းအဖြစ် factor v ရလာတော့သူ့မှာလည်းelement 3ခုရှိမှာပေါ့အဲ့ဒီ element 3ခုကဘာတွေလဲဆိုတော့
B ရဲ့ Q ရဲ့ D ရဲ့ဆိုပါလို့ဗျာနော် P Q D ဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်တို့ကအဲ့ဒါကိုဒါမျိုးလေးရေးလို့ရတယ်ယူဆနိုင်တာပေါ့နော်အဲ့တော့ vector V equal to P ပြီးတော့1 0 0 plus Q 0 1 0 plus T 0 0 1နော်ဟုတ်ပြီနော်ဒါကျွန်တော်တို့ရလာတဲ့ linear combination တွေကရလာတဲ့ factor တစ်ခုပဲเนาะအဲ့ဒီရလာတဲ့ကောင်တွေအကုန်လုံးကိုစုထားတဲ့ set ကိုတော့ span လို့ခေါ်တာပေါ့เนาะဒါ P နဲ့ကျွန်တော်တို့ vector v1 နဲ့မြှောက်ထားတယ် Q နဲ့ vector v2 နဲ့မြှောက်ထားတယ် D နဲ့ vector v3 နဲ့မြှောက်ထားတယ်ထွက်လာတဲ့ကောင်ကvector တစ်ခုထွက်လာတယ်เนาะအဲ့လို vector တွေကိုစုထားတဲ့ကောင်ကို span လို့ခေါ်ပါတယ် okay next သင်ခန်းစာကိုသွားအောင်ကျေးဇူးတင်ပါတယ်